2022ဝေရဏသက်ရွှေဟောင်းကျွေ၍ရွက်သက်ဝေပြီမကြမီတရောလုံးလှနေတော့မြည်ရွှေနုသက်ဝေစာစာဖြင့်လှနေသည့်ထိုကဲသို့သောနှွေရဲတယုတ်တကံမှာမျောလင်းချက်တွေဝေဖြာစီဖို့အိမ်မက်ရသည်ကအခက်ခါနှွေဦးဟာသူ့အချိန်နဲ့သူသူ့ဖွင့်ဆိုချက်နဲ့သူကြွရွတ်တယ်လွင်အစ်စ်အစ်စ်သောနှွေဦးမှာအစ်စ်အစ်စ်သောဝေရဏများမဖိတ်ခေါ်ဘဲရောက်လာသည်ကတော့ခြင်းချက်အစ်စ်အစ်စ်သောနှွေဦးမှာကျဲဝင်းတစ်တွေကြွေကြအစ်စ်အစ်စ်သောနှွေဦးမှာမိခင်တွေရင်ခွဲရဖခင်တွေပူဆွေးကြတငယ်ချင်းတွေအန်ချိန်ငွေရစီတန်သည်နှွေအယောင်ဆောင်၍မျက်ရည်အိတ်ကိုထမ်းပိုးလာရော်သလားနှွေသည်သူ၏ခြောက်သွေ့သောလက်တံများကိုဖြန့်ကျက်လိုက်သောအခါလောကတခွင်သည်ဝေဒနာသစ်များဖြင့်မှိုင်းဤနေပြန်လေသည်ကြွေသာကြွေဝေနေစေဖြစ်သည့်သူရဲကောင်းများ၏ဆွန့်လွတ်ဆွန့်စားမှုများကနွေဦးပန်းများလိုမှွေပြန့်နေစေပင်အာနာသိင်ခဲ့ရင်ကျွန်တော်ကိုတပိတ်တာတွတ်လိုက်ပါဟုဆိုကသေရန်စာကြိုရေးခဲ့သည့်ဆရာဝန်ငိုချိမ့်တန်ကဲ့သို့သောပောက်ကွဲတန်တွေကြောင့်ငါအနာကိုလာဖိနေကြတယ်အခြေအနေကောင်းလာဟုပြောဆိုကနောက်တနေ့တွင်တိုက်ပွဲကျသွားသောပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တိုင်းနာလူငယ်ဒဏ်ရာဖြင့်သွေးထွက်လူနေသည့်ကြောင့်နောက်ဆုံးအချိန်ထိငါဘာမှမဖြစ်ဘူးဟုဆိုခဲ့သည့်အသက်18နှစ်အရွယ်တော်လန်ရေးရဲ့ပေါ်ကျေများအတွက်ကောင်းကင်သည်အနာသက်မရှိသလိုဆွလုံဝန်သူများအတွက်ကြီးကျယ်မြင့်မြတ်မှုသည်လည်းအကန့်အသတ်မရှိပေ။ထိုကြည်ကွဲမှုအနည်းပြကွက်များကိုထိုင်ကြည့်နေရသူများအတွက်ဝမ်းနည်းယူကျုံမရစေသည်လည်းအတိုင်းအဆမရှိ။ဆေးကုမရသည့်ဝေဒနာသည်သည်ဒါပဲဖြစ်မည်။2020ဝေဒနာအသည့်တစ်စစ်စစ်ကြိုက်ခဲလို့နှွေလေယူနစ်အတူမိစာများမြူသောအခါနှွေသည်ကြာရှည်လာသည်။ပကတနာမရှိရိုးသားဖြူစင်သည့်တိုင်းရင်းသားဒေသများမှသည်ထန်းရွက်ထနောင်းတို့ဖြင့်လှကျင်တိုင်းလှနေသည့်အညာဒေသအထိတိုင်းမိစာများခြေဆန့်လာသည့်အခါအရာရာသည်လောင်မီးကြတော်သည်အင်ကိုလက်နက်ကြီးကြခြင်းထက်ဖះเจ้าကိုလက်နက်ကြီးကြသည်ကိုပူရင်နာရသည်ဆိုသည့်ကယန်းလူငယ်သူပိုင်ဆိုင်သည့်တိမ်လုံးပြာကျနေသည့်တိုင်ခြေတစ်ဘက်ကိုခေါင်းမပေါင်းထမိန်တူတူဝေးလျက်နေပူပူတဲ့ရေပုံးဆွဲကမီးငိမ့်နေသည့်အမျိုးသမီးကြီးအင်ကိုမီးရှို့နေတာတိတိကြီးနဲ့ရွာပြင်တစ်ပင်ပေါ်ကနေထိုင်ကြည့်နေခဲ့ရတယ်ဟုဆိုသည့်အညာဒေတာကလေသမားကြီးပြာပုံပေါ်ကအတူအဆရီကိုရှင်ရင်ရောက်လာမည့်နေရများကဟာလာဟင်းလဲသူတို့ဤရှင်တွင်အပူသည်နှွေအပူကိုပြက်ရင်ပြူနေပြီလိမ့်မည်ပြာပုံပေါ်ကဘဝရီအတွက်အပြစ်မကင်းစိတ်သည်နင်းနေညာညာတိုက်စားလိုနေသည်နာကျင်မှုသည်အဆုံးအစမသိတမြင့်မြင့်လိုက်လောင်နေသည်အကုဒိုဟုသည်အဖော်အပေါင်းနှင့်လာတတ်သလိုကလေးလူကြီးမ၍သစိမ့်တချက်မ၍ယောက်ျားမိမ့်မမ၍ပွေဖက်နှုတ်ဆက်တဲ့ကြောင်းဒီຫນွေဦးမှာတင် जा ခဲ့ရပြီ။သုံးဘဲရင်လေးဟာလူတွေကိုလူရာပို့ဆောင်နိုင်ပေမဲ့လူအသက်ကိုတော့မကာကွယ်နိုင်ခဲ့ကြောင်းပရုဒ္ဒဝါစာဆဲဆိုပြစ်ခတ်တဲ့များကတတိပြခဲ့သည်။ဘုံကြီးကြောင်းသွားသည့်ကားသည်စစ်မြေပြင်သို့ရောက်ခဲ့ရသည်။လက်နက်မဲ့အရဲသားများအပေါ်အင်အားသုံးကဒရဆက်ပြစ်ခတ်နေသည့်မြင်ကွင်းသည်တနိုင်ငံလုံးရှိပြည်သူများကိုအမျက်ချောင်းချောင်းထွက်စီခဲ့သည်။တုံးပင်းရှင်ပေါ်သို့ကြီမိုးရွာနေစဉ်ရှင်ပေါ်ဝင့်နေခဲ့ရသည့်လူမမေကလေးငယ်များမြင်များထိတ်လန့်နေခဲ့ရှာမလဲတွေးကြည့်ရပေမယ။ဒိုင်းဒိုင်းဟုဆိုကဟန်ဆောင်လဲချရသည့်ရက်ွက်အတွင်ကလေးငယ်များ၏ကစားပွဲနှင့်မတူ။ကြီအစ်စ်တနက်အစ်စ်နှလုံးသားအတုနှင့်လူတွေကြားတုံးပင်းရှင်ပေါ်ကအပြစ်မဲ့ကလေးငယ်တို့အမှန်တကယ်တည်ခဲ့ပါသည်။ငါတာတည်သွားတာဟုဆိုကစောက်တရားမရအောင်ငူနေခဲ့သည့်ဖခင်ရှင်ခွေမှအသက်မဲ့ကလေးငယ်ကို့အိမ်ထဲကိုဖခင်ရှင်ခွေနဲ့နေရင်တနက်နေ့အပြစ်ခံခဲ့ရသည့်တမင်းငယ်အာနာယူများသည့်နှလုံးသားမဲ့ကြောင့်အသက်နှင့်ရှင်ပြခဲ့သည့်အနာကလေးများနှွေလေယူမြူးသည်နှင့်အမျှຫນွေဦးပန်းများကြွေရသည်အရိုင်းဆန်အိမ်မက်လိုင်းများကြောင့်အားကုန်ယုံကန်ရင်ဖခင်သခင်ကိုအခါခါတနိုးထရသည့်မနက်ခင်းများမှာမျက်ရည်နှင့်မျက်နှာတိတ်ခဲရသည်ကြီးကျမလိုအဖြစ်မျိုးနောက်ထပ်ဘသူကိုမှမကြုံစီချင်တော့ဘူးဆိုသည့်စစ်ဘလူးများ၏အကြမ်းဖက်မှုကိုခံခဲ့ရသည့်ချင်းပြည်နယ်ကကိုဝင်ဆောင်မိခင်အရေးပြားပေါ်ကဒဏ်ရာများပျောက်သွားတော့လေစိတ်ဒဏ်ရာကမူတေရပါရမီထင်၏မှောင်မီဆိုရင်ကြောက်လန့်နေတတ်သည့်စိတ်ကိုမုန်းသည်ညနဲ့လျင်ထထအုံမိသည်ကိုမုန်းသည်တမင်မိထားတော့လေစိတ်အာယုံတွင်ကတ်တွယ်ခြောက်လန့်နေသည့်ဘလူးတစ်ပတ်လိုမျက်နှာများရာရောကအပြန့်အိမ်ပြန်မရောက်နိုင်တော့သည့်
အသက်14နှစ်အရွယ်လုံမငယ်အတွက်မနှက်ပြန်ဆိုတာမရှိနိုင်တော့အမောင်လွမ်းသောကဘာတွင်အရာရာသည်ကြေလွယ်ပြောက်လွယ်ပြက်လွယ်စီလွယ်သို့သောအဖြစ်အပျက်များကမူမှတ်ညံနေနှလုံးသားထဲတွင်မေ့လွယ်ပြောက်လွယ်မဟုတ်ခဲ့ပါဒီຫນွေဦးကိုဉာဏ်ပညာနှင့်ချစ်ချင်းတရားဖြင့်ထွန်းညီးခဲ့သောလူငယ်များရဲရဲတောက်တပိတ်များလက်နက်ရှိသူကိုလက်နက်မဲ့ငြိမ်းချစွာအန်တုခဲ့ပုံများသည်လူသားသမိုင်းတွင်ခြောက်ရမှတ်ချောက်တင်ခံကြံ့ရင်နေမည်ဖြစ်သည်တပိတ်လမ်းကြောင်းမှာအဆုံးထိရှိနေမည်ဆိုသည့်စကားကိုရွဆိုရင်းအဆက်အသွယ်ပြတ်ပျောက်ဆုံးစီးရင်နေလျှောက်သွားသည့်လူငယ်များလာသည်ရဲစခန်းသူလည်းမရောက်ထောင်သူလည်းမရောက်မိသားစုနှင့်လည်းအဆက်အသွယ်မရောက်ဒီနေ့တော့ပွဲရှိမယ်ဆိုသည့် message များကိုလည်းတန်တန်တတလွန်မိရ။ဒါတော့ကျွန်တော်ဖြေပေးနိုင်တဲ့ဆိုသည့်စကားကိုထက်ခါထက်ခါကြားရောင်ရင်းတနေ့ပြီးတနေ့အသက်မဲ့လာသည့်လူမှုကွန်ရက်အကောင့်များတုံ့ပြန်မှုတစုံတရာမရှိတော့တော့လေ message အသက်များကိုမျှော်နေမိစေ။ခေါင်းကိုအပြစ်ခံရင်ခက်ကိုပြောင်းမှုစူးစမ်းနေသည့်လူငယ်များတော်လန်စိတ်ကိုကားဖြင့်တိုက်၍မရ။တော်လန်စိတ်ကိုတနက်ဖြင့်ပြည့်၍မရ။တော်လန်စိတ်ကိုအသက်နှင့်ရှင်ပြခဲ့သည့်လူငယ်များကြောင့်ຫນွေဦးတော်လန်ရည်သည်ရဲရဲနီစစ်ဖက်နှက်အောက်ဒုမထောက်သည့်လူငယ်များအတွက်လေးစားကြည်ညိုစိတ်နှင့်အတူစိုးရိမ်ပူပန်စိတ်ကလည်းဒင်းငါးပြားတစ်ခု၏ခေါင်းနှင့်ပန်လို့တပားသူရှင်တန်နေစီဖို့ဆုတောင်းရင်းကိုရိုင်းကမူအခိုးအငွေတစ်ခုလိုပျောက်ဆုံးသွားလိုက်ခြင်းသည်ရှားစုသည့်2020နှစ်သည်ဝေဒနာသစ်ကိုပေးသည်အိမ်မက်တွေကိုပြောင်းမြန်စီစီသည်သမိုင်းကိုမြည်လံဖြစ်သည်မကောင်းဆိုးဝါးများကိုဖန်ဆင်းသည်လူငယ်များကိုတိုက်စားသည်ပြက်ကလေးဘောကနေရဟောင်းတွင်မှဆုတ်ဖြဲခံရသည့်အိမ်မက်များစွာအိမ်မိသားစုချစ်သူတငယ်ချင်းအဆုံးအရှုံးများစွာတေကွဲကွဲသူများစွာရှင်ကွဲကွဲသူများစွာလူငယ်များစွာအနာဂတ်များစွာဘဝများစွာဝေဒနာကိုတည်ဆောင်ရင်းຫນွေဦးသည်အစ်စ်တဖန်ဖြစ်ပြန်လျုံမည်အစ်စ်သောຫນွေဦးမှာအစ်စ်သောဝေဒနာများစွာထမ်းပိုးရင်းဘဝသည်ရှင်လျက်နှင့်တည်နှင့်လေပြီຫນွေဦးသူရဲကောင်းတို့အားညနာမပြဝန်တော်ပြီရှခုအစီကိုရေးသားသူကတော့ရာစီဖြစ်ပါရဲ့ရှင်